သာသမီးတွေမိဘကိုဘလို့လက်လွတ်စပဲပြစ်ထားတဲ့မိဘဒွါအယူသူတော်တွေပေါ်လို့ခင်ဗျာကြားဘူးတယ်မဟုတ်လားဘဒွါဟဒရတ်ဂျ ிப் ရာဟီလ်အလိဟ်ဆလမ်ကလူ၃မျိုးကိုဘဒွါလုပ်တာတမန်တော်များမင်ဘာဘောကိုတက်နေတဲ့ချိန်အာမင်အာမင်အာမင်လို့ဆိုတာဆာဘာတွေကမကြဘူးဘူးဘရောမဒီလိုသုံးတာမရှိဘူးမင်ဘာဘောကိုတက်နေတဲ့ချိန်ဂျူမာနီမှာမင်ဘာဘောကိုတက်နေတဲ့ချိန်မှာတမန်တော်များပရမအစ်ဘောကိုခြေတော်တင်တဲ့အခါမှာအာမင်ဆိုတဲ့ဒုတိယအစ်ဘောကိုခြေတော်တင်တဲ့အခါမှာအာမင်ဆိုတဲ့တတိယအစ်ဘောခြေတော်တင်တဲ့အခါမှာအာမင်ဆိုတဲ့ဘရောမဒီလိုမကြဘူးဘူးတမန်တော်များဆင်းလာတော့ခွတ်ဘာဖတ်ပြီးတော့ဆင်းလာတော့ခွတ်ဘာပေးပြီးတော့ဆင်းလာတော့ဆာဘာတွေကနေရရဆူလလာမကြသူကြားရတယ်ကိုရောဘာပြောလို့အာမင်ဆိုတာလဲအဲ့ဒီမှာတမန်တော်များဘာပြောလဲဘာပြောလဲကျွန်တော်တို့အားလုံးကြားမှုနဲ့တမန်တော်များအမိတ်ရှိတဲ့ဂျီဘရာဟီလ်ရောက်လာတယ်သူတုံးလို့နဲ့ပတ်သက်ပြီးတော့ဘသူအလုပ်တယ်အဲ့ဒီပုံမှာငါအနေနဲ့အာမင်ဆိုတဲ့အဲ့ဒီသူတုံးလို့တဲ့မှာလူတစ်မျိုးကမိဘကိုရပြီးတော့ခိပတ်မလုပ်ဘူးမိဘကိုရပြီးတော့ဝကျူးဝငယ်မပြုဘူးမိဘကိုရပါလျက်နဲ့ဒွာမရတဲ့သာသမီလက်စည်းပါလေဆိုပြီးတော့ဂျီဘရာဟီလ်ကဘသူပြီးတယ်အဲ့ဒီပုံမှာငါအနေနဲ့အာမင်ဆိုတဲ့အဲ့တော့အဲ့ဒီဘဒွာမထီပဲနဲ့နေပါမလားဂျီဘရာဟီလ်ကဘဒွာပေးနေတာမုဟမ္မဒုရာဆူလ္လာဆလ္လာလာဟ်အလိဝဆလမ်ကအဲ့ဒီဘဒွာပေါ်မှာအာမင်လို့ဆိုနေတာအဲ့ဒီဘဒွာဘမလဲဘယ်နေရာမှာလုပ်နေတာလဲမဒီနဗီထဲမှာမဒီနဗီရဲ့ဘယ်နေရာမှာလဲမင်ဘာဘောကိုတက်နေတဲ့အချိန်မှာအလ္လာဟ်အက်ဘာမဂ္ဂရိနဗီရမမင်ဘာဘောကိုတက်နေတဲ့အခါမှာဂျ ிப் ရာဟီလ်ကဘဒွာလုပ်နေတယ်တမန်တော်များကြီးကအာမင်ဆိုနေတယ်ဆိုရင်အဲ့ဒီဘဒွာမထီပဲနဲ့နေမလားအဲ့ဒီတော့သူတော်ဘောင်းတို့ခင်ဗျာမိဘရဲ့တာဝန်တွေကိုတရားတွေကိုချေပြောပါမိဘကိုစိတ်မက်လို့ပါမိဘရဲ့ဒွာကိုယူပါမိဘရဲ့ဒွာကိုယူမိဘရဲ့ဒွာကိုယူမိဘရဲ့ဒွာကိုယူအတိတ်ကဘာလဲသိလားမိဘမိဘကိုသွားတောင်းပေးပါလို့ပြောဖို့မလိုဘူးအမေတောက်တဲ့သွားလို့ပေးပါအပသာပြောဖို့မလိုသေးရဘူးကျွန်တော်ခက်ပတ်လုံရင်လုံရင်လုံရင်နဲ့သူ့ရဲ့အသေးလေးကနေနှလုံးသားလေးကနေသွားဖွက်လာမယ်ဘာအဲ့ဒီသွားအဓိကဒီနေ့ကျွန်တော်တို့ကသွားတောင်းခဲ့တယ်ပေါ်လစ်ဆက်သွားလို့ပေးပါခဏပိုက်လာတာခဏနေခဏအော်ဘောပေါ်လစ်ဆက်ကဘာလို့အော်ရမလဲဟုတ်တယ်မဟုတ်လားဟင်ตัวก้าวนี่มาสรุปมองไม่ต้องไข่เลยไม่สู้รู้เนาะก้าวไข่มาก้าวไข่มาไม่ต้องไข่เลยไม่สู้รู้อติกะตัวก็เบตัวแล้วติล่ะก้าวไข่ก็ไม่รู้เบ้เนี่ยตู้เนี่ยณลงตาเองก็เลยถั่วละเดตัวขณะอเมโกขิดมัดลงเตลงเตลงเตลงยิลงยิลงยิเนี่ยขณะเนี่ยขิดมัดกูจี้อยู่อเมเนี่ยอเต้เรก็เลยขณะตัวตัวลงถั่วละเดอเฟโกขิดมัดลงเตลงยิลงยิลงยิเนี่ยขณะเนี่ยขิดมัดกูจี้อยู่อเฟเนี่ยณลงตาเองก็เลยตัวถั่วละเดเสียธรรมกูขิดมัดลงเตလူကြီးလူကောင်းတွေကိုခစ်မတ်လုပ်တယ်ဆေးသားတယောက်ကိုခစ်မတ်လုပ်တယ်လုံရင်လုံရင်နဲ့ခမရဲ့ခစ်မတ်ကိုကြည့်ပြီးတော့သူ့ရဲ့နှလုံးသားတွေကနေထွက်လာတယ်သူကအဲ့ဒီသူကရောက်ရင်ပြီးသွားပြီဟဇရတ်အနစ်ရဒီအလ္လာဟူတာလာအန်ဟူသူ့အဖေဆုံးပြီးတဲ့နောက်မှာဆယ်နှစ်အရွယ်မှာသူ့အမေကသူ့ကိုတမန်တော်မြတ်လက်ထက်မှာလာပြီးတော့အပ်ပေးလိုက်ရာဆူလလာဂျမာတာလီအနစ်ကိုယ်တော်ဒီမှာနေမယ်ကိုတော်ဒီကနေပြီးတော့ကုရ်အန်ဟာဒီသ်ကိုသင်ယူမယ်ဒီန်ကိုသင်ယူမယ်တော့ကိုတော်ကိုခစ်မတ်လုပ်မယ်ကောင်းပြီအခုဟာဒရတ်အနတ်တမန်တော်မြတ်နာမနေတယ်တမန်တော်မြတ်ကိုခစ်မတ်လုပ်တယ်ဆယ်နှစ်ကလေးပြဘာခစ်မတ်လုပ်မှာလဲသူဘယ်တော့မှခစ်မတ်လုပ်နိုင်မလဲလို့တော့သူလုံနိုင်တဲ့ခင်မတ်ကိုသူလုံတယ်တမန်တော်မြတ်ဝူဇူလုံတော့မယ်ဆိုရင်လောတာထဲမှာခြေထည့်ပြီးတယ်တမန်တော်မြတ်အစင်ညာလုံတော့မယ်ဆိုရင်ခြေထည့်ပြီးတော့တမန်တော်မြတ်နောက်ကနေပြီးတော့လိုက်သွားတယ်ဝူဇူလုံတော့မယ်ဆိုရင်လောတာထဲမှာခြေထည့်ပြီးတယ်မစ္စရာယူပြီးတယ်ဖနက်စီးပြီးတယ်နမတ်ဆောတော့မယ်ဆိုရင်မုဆလာခင်းနေတယ်ခရင်ကြောင့်သူပါတယ်သူဘလောက်လုံနိုင်တယ်လုံနိုင်တယ်လို့ခင်မတ်ကိုသူလုံတယ်ဆယ်နှစ်ဟာဒရတ်အနက်စ်ကတမန်တော်မြတ်နာမှာနေခဲ့တယ်ဆယ်နှစ်ကျော်မှာတမန်တော်မြတ်ဒီကိုရောက်တယ်ဆယ်နှစ်တမန်တော်မြတ်ကိုခစ်ပတ်လုပ်ခဲ့တယ်ဟာဒရတ်အနက်စ်ရဲ့အသက်20မှာတမန်တော်အလ္လာဟ်မိတ်ခံတော်မူခဲ့တယ်အဲ့တော့ဆယ်နှစ်တမန်တော်မြတ်ကိုခစ်ပတ်လုပ်ခွင့်ရခဲ့တယ်အဲ့ဒီဆယ်နှစ်ပြည့်နှစ်မှာခစ်ပတ်လုပ်လိုက်တယ်အဲ့ဒီပုံမှာတနည်းတမန်တော်မြတ်ကဟာဒရတ်အနက်စ်အတွက်ဒုအာလုပ်ပေးလိုက်တယ်ဟိုအလ္လာဟ်ดัวตองตองไปเลยเนี่ยโอ้อัลลอฮ์ดิคลีอัตแท้มาอัลลอฮ์บารกัตเบาโอ้อัลลอฮ์ดิคลีตาริตะมีรีเรมาอัลลอฮ์บารกัตเบาโอ้อัลลอฮ์ดิคลีซิบายเรมาอัลลอฮ์บารกัตเบา
حضرت انس امشیرے تمانو میں قوم لے دے ایری دعا قوم سلوں گا چنو یہ حق ما قبول چھ دوارے چنو یہ اتے حضرت انس رضی اللہ انس نام چاہو دے مولا بلو سو چارے صحابی حضرت انس رضی اللہ تعالی عنہ اتے پیانی جی اتے پیانی ما تو اللہ میں کھنگے رے اتے کون دے چو تھی تو دنیا ما نے گوئے آگے رے تادمی ایو پاو تیا چو اللہ چیمی نے حضرت انس امیشی رے نا تادمی تو دے چو گو غل لنے گا دفن لو کر دی حضرت انس امیشی رے نا یہ سیبائی رے ما اللہ بلو برکت پہ لے سوئی تمیا چانے ما شی رے اپنے گا تنے کو دجائی میں دی رے نا چانے ما شی رے اپنے گا تنے کو نچائی دی رے دعا سیارمائے دعا ایلی نینے نیبائے دعا نیبا دعا جا دعا بھی لا بس چنوئے زندگی قوم دعا بھی ایلی جو ترو دے بولو کمیا نیبا کو خدمت لو با اگو چنو پھلے دے آیت دی آیت تو رہ ما نیبا نے پتے دیرو بلاو دی لین نہ کلے سوئی دی آیت تو رہ ما اتید شیمو رو اچھے مشیبو دی آیت تو رہ ما اللہ ممی نے پتہ دیرو اللہ ممی نے پتہ دیرو اچھک تچھک ہو بے اللہ پیورا رہے سر دیرو اچھے اللہ سیجے میبا نے پتہ دیرو اللہ پیورا رہے اچھنو فلے دے آئین وَقَدْوَا رَبُّكَ أَلَّا تَعْبُدُوا إِلَّا إِيَّاهُ وَبِالْوَالِدَيْنِ إِحْسَانًا إِمَّا يَبْلُغَنَّ عِنَّكَ الْكِبَرَ أَحَدُهُمَا أَوْ كِلَاهُمَا فَلَا تَقُلْ لَهُمَا أُفْ اقرر مجونه فلا تقل لهما اف ولا تنهرهما وقل لهما قولا كريما واغفر لهما جناح الذل من الرحمه وقل رب ارحمهما كما ربياني صغيرا ربكم اعلم بما في نفوسكم ان تكونوا صالحين فانه كان للاوابين غفورا اقول فلا ايه ما الله غا مين فتح ديرو اچھا اچھا اللہ پیورا رے مين نے فتح ديرو اچھا اچھا بے اللہ پیورا رے مين نے فتح ديرو اللہ با پیورا رے اللہ تعبدوا الا اياه دلاو بے وقد ربك الا تعبدوا الا اياه مينو نا اللہ یہ عبادت لو با نا اللہ یہ امی کو نا کھا ما نا اللہ یہ عبادت لو با دلاو بے اللہ پیورا رے مینی نے پتے دیرو اللہ مینی نے پتے دیرو دی دجائی میں دی دکو میں دی امی دکو بے اللہ پیرا رے ایری نو سیجے ایری نو اشیما سے دیرو دو شو آیت دو شو آیت ما اللہ گا نیبا نے پتے دیرو اللہ امی شیرا رے وَبِالْوَالِدَيْنِ احسانا اِمَّا يَبْلُغَنَّ اِنَّكَ الْكِبَرَ اَحَدُهُمَا اَوْ كِلَاهُمَا فَلَا تَكُلْ لَهُمَا اُفْ ولا تنهرهما وقل لهما قولا كريما واغفر لهما جناح الذل من الرحمه وقل رب ارحمهما كما ربياني صغيرا ربكم اعلم بما في نفوسكم ان تكونوا صالحين فانه كان للاوابين غفورا دعوا سوسيج بما نقتدر الله ميشيرا ارسل စင်နာသူတော်ပေါ့မခင်ဗျာမိဘရဲ့ကျေးဇူးတွေဘယ်လောက်အရေးကြီးတယ်မိဘကိုခိမ့်မဲ့လို့ဘယ်လောက်အရေးကြီးတယ်မိဘရဲ့ငကားနားထောင်မှုဘယ်လောက်အရေးကြီးတယ်ဥပ္ပုတော်မပြောနဲ့မိဘကိုမငင်ဆန်နဲ့မိဘအတွက်ဒုဝါလုံးအလ္လာဟ်ရဲ့စကလုံးမှာပြင်နေတာလေမိဘအတွက်ဘယ်လိုစကလုံးနဲ့ဒုဝါလုံးရမလဲရဘ်ဘီရဟမ်ဟူမာကမာရဘ်ဘယာနီဆဂီရာစကလုံးကိုပါအလ္လာဟ်ပြင်နေတာလေအဲ့ဒီစကလုံးနဲ့မင်းဟာမင်းရဲ့မိဘအတွက်ငါအလ္လာဟ်ဆာမဒုဝါလုံးသူတော်တွေပေါ့လို့ခင်ဗျာအဲ့တော့လောက်ကြမယ်မလားဗျာအချာကောင်းပြီအချို့ပုံကိုယ်တွေမိဘမရှိတော့ဘူးအချို့လည်းမိခင်ရှိတယ်ဖခင်မရှိတော့ဘူးအချို့လည်းဖခင်ရှိတယ်မိခင်မရှိတော့ဘူးအချို့လည်းမိဘနှပါးစလုံးမရှိတော့ဘူးအဲ့တော့အဲ့လိုလူတွေအတွက်မိဘအလမခံသွားပြီဆိုရင်အဲ့ဒီမိဘနဲ့ပတ်သက်ပြီးတော့သာသမီပေါ်မှာဘာတောင်းဝန်နေရှိတယ်မိဘကွယ်လွန်သွားပြီဆိုရင်အဲ့ဒီမိဘနဲ့ပတ်သက်ပြီးတော့ကျွန်တော်သာသမီပေါ်မှာဘာတောင်းဝန်နေရှိတယ်တောင်းဝန်တွေကတော့အများကြီးပဲအဲ့ဒီတွေကနေကျွန်တော်တစ်ခုပဲသင်ပြလို့ရတယ်အဲ့ဒါကဘာလဲဆုံးသွားတဲ့ကျွန်တော်ရဲ့မိဘတော့ကျွန်တော်အစ္စလာမ်ဆဝါဖို့ပါအစ္စလာမ်ဆဝါဖို့လူကြောက်ကကွယ်လွန်သွားပြီဆိုရင်တဲ့လူကြောက်ဟာကွယ်လွန်သွားပြီဆိုရင်ကဘရမှာသူဘလို့ခံစားနေရလဲဆိုရင်ရင်နစ်နေတဲ့လူလိုပဲကွယ်လွန်သွားတဲ့လူဟာ
قبرمہ جینے نیرے تو رو بے جینے نیرے تو گا تو کو برولا برو کہتے ملے سرا گو بے تو چی نیرے اے ایری ٹائم ہے قبرمہ شی نیرے مید ہاں قبرمہ شی نیرے تو ہاں تو کو برو سواب کو ملے سرا گو بے تو چی نیرے الحمدللہ علی دبو فبیرو سورہ فاتحہ علی فبیرو تو کو برو سواب کو بے میں قل واللہ علی فبیرو تو کو برو سواب کو بے ملے نمان نرکات فبیرو تو کو برو سواب کو بے میں سیدہ کو تمیلن تنا چوی بیرو تو کو برو سواب کو بے ملے بے تازمی کو بے ملے بے نیکو مانما کو بے ملے بے نیبا کو بے ملے قبرے گا لنجو ہونے رہے سواب کو میں ہونے رہے ارے جو میبا مشیلو تو سوئیں بھالو ہم نے میبا تو عیسیٰ علیہ سواب کو امی مشیلو کو میکی مشیلو کو میکی تو عیسیٰ علیہ سواب کو پاکی مشیلو کو پاکی تو عیسیٰ علیہ سواب کو اکو چنو حج مشیل نے چھیں چنو میکی اللہ میکن غارے ارے نیا نیسا بیرو چنو تیہ کو رکان نہ دے پڑے ارے نیا نیسا بیرو رکان تو تھویا جو چنو یارے جلا رہے چلی مکہ ماں رکعت باؤں میں یا چو یا رہے مدینہ ماں رکعت باؤں تو یا چو یا رہے مکہ ماں نماز رکعت پالوشی سواب تطیعہ میں مدینہ ماں نماز رکعت پالوشی سواب نازو یا میں رکعت باؤں چھو یا جو چلو پکو یا رہے نو تو رکعت نازے گو ریاض الجنہ ماں پکے رہے جلا میں یا اری جا ماں اللہ دماغ گو بیرو دعا لے لو دے کو میبا دے کوئی لو دے ارواری آلو دے نو ریاض الجنہ رے ماں ریاض الجنہ سرا تیرے مولا تمنا نعمی شرے ما بین بیتی و منبری روضت من ریاض الجنہ نائے روضانے نائے منبری جانیا دینیا گا سن جنہ دی اسی پائیں ایری ماں حاجرے نوان نرکات پبو بلو تونی رے نرکات دی پبو دے تونی آرے اللہ دی ماں دعا قومی رو ایری دے گو منوارے نرکات نازے پکن یارے عمرہ ناجے لو کنیا رہے تواب اچھے مو ناجے لو کنیا رہے مکہ ما قرآن تکھتا فکنیا رہے مدینہ ما قرآن تکھتا فکنیا رہے یا ایک حنیمہ درود اچھے تصاو فکنیا رہے نہیں دیں چنو داری باجو کیوں پیا آ رہا لے سوئیں چنو رو بے دیما امی میں شیرے لوری رے شیگاؤں شی لئی میں اپی میں شیرے لوری رے شیگاؤں شی لئی میں چنو ادرو سواب کو ادرو کھنارو لے سواب کو بو میں مولا بھائی ہاں قبر میں شیرے میبا بلو وانتا ہم لے تو یہ روح کا دعا بینی میں فضل صدقات ہے ماں حضرت شیخ الحدیث صاحب رحمت اللہ علیہ کا اچھاؤں یارے جی رے ایلی رے ماں اچھاؤں یارے تو بھائی لے سوئی وہ کتیو ایمیں میں دے بھائی میں میں لے سوئی قبر ستان تکو ماں شیرے قبر رے گا ایک وے بیرو ایلی رے گا لوری آلوں گا سوئی اپنے گو چھلا رے اپنے گو چھلا بیرو کون یوں بیرو کون نہیں جارے کسی رے گو کون کرو کون یوں بیرو کون نہیں جارے وہ کتیو گا تو گا اپنے بے آمہ کھائیں نہیں رے تو میں آلو تو گا لے مکاو بھائی ایمیں میں دے پوکو گا ایلی پوکو گو میرے بھائی کھنیا برو لے کھنا دیتے پہ آمہ بھلو تھائیں نہیں رہا لے بھی بھی دیما دیما پیسی رے گو کون گلو کون نہیں رہے لوری ایلی لوری گا برو لے لے خلو گا باجو لے سوئیں دی پیسی رے گو کون نہیں کون نہیں رہے تو لے گا دی کبر ہے ماں دی کبر سا ماں میں اٹھا رہے میں یتی چھ دے تیرو لے چھ دے لوری گا ترو در سواب پورا ہی دے مولا ایلی سواب کو ترو گا لو لو گلو کون نہیں جا رہا کھنیا جا رہا بھائی لوگ مکاو ڈالے چنو کاؤ بھو ملو بھو بے زیرے ماں چنو تالی دیاو شی رے ایری تالی گا نہیں زی چنو تو قرآن فکر رو پونی رے ایری تو چنو تمیالو لے کاؤ نہیں دیا ملو بھو شیخ العدید حضرت مولانا زکریہ صاحب رحمت اللہ علیہ فضائل صدقات سے ماں دیوا کیا گو یہ رے ایری ایمیں میں دے قل کو گا منہ چارو زیرے گو توارے توابی رو ایری لنگے لے گو شانو توی رے لنگے لے دیاو حلوہ یاؤں نہیں رہے لکہ رو یاؤں نہیں رہے بدکہ لوں نہیں رہے تالی میں باپا نہیں رہا رہے چنو امی اللہ میں کھنگوا رہے چنو امی یہ عیسیٰ علیہ سواب تو چنو قرآن پھر رو پونی رہا تو رو چاہ دیئے نو مرکا پیا میرو ایمیم میں دے دنیا چے ایمیم میں دو باتو یا لے سوئی پرما تپے او ما کھائی نہیں رہے سورے پوکو اکو تو با کون بھی رو کون نہیں رہے ارو ایمیم میں دے پوکو گا باک بابا جی لائی لے سوئی تو تالی کوئلوں دو آئی چلی میں
အရင်ကတော့သူသားလေးသူ့ကိုသဘောပို့နေတယ်ဆိုတော့သူသူများလိုနေပြီးတော့ခုံကုန်းနေပြမလို့ဘူးအခုသူသားလေးမရှိတော့ဘူးဖြစ်လို့မယ်အဲ့တော့ဈေးမှာသွားပြီးတော့စုံစမ်းကြည့်လိုက်တဲ့အခါမှာဟုတ်တယ်ဘယ်နည်းပဲကသူသားလေးကွယ်လွန်သွားပြီဆိုလိုချင်တာကကပ္ပစံထဲမှာရှိတဲ့သူဟာမိဘပဲဖြစ်ဖြစ်ညီကောင်မောင်တို့ပဲဖြစ်ဖြစ်ရှင်မျိုးသားချင်းပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်သူကသူ့ကိုဘယ်လိုသဘောပို့လဲဆိုတော့ကိုပဲသူစောင့်နေတယ်နောက်ပါခင်ဗျာခုရေးတယ်အမျိုးသမီးပြောက်ပွဲလုံးကနေချိန်ရောက်လာတော့အလ္လာဟ်ကိုဆိုင်တယ်တဲ့အိုးအလ္လာဟ်ကျွန်မအလ္လာဟ်မိခံတော့မယ်အလ္လာဟ်ကျွန်မကိုမခွဲတဲ့သေးပါအဲ့ဒီနောက်အဲ့အမျိုးသမီးအလ္လာဟ်မိခံသွားတယ်အဲ့ဒီနောက်မှာသူ့ရဲ့သားလေးကသူ့ကိုအိမ်မက်မဲ့တဲ့အမေနဲ့ပတ်သက်ပြီးတော့အလ္လာဟ်ပါဆုံးမြတ်ချက်ချတယ်မိခင်ကပါပြောလဲဆိုရင်ငါသားမင်းပါမစိတ်မပူနဲ့မင်းရဲ့မိခင်ကိုအလ္လာဟ်ကမခွဲတဲ့သေးလိုက်ပြီအလ္လာဟ်ငါရဲ့ကဘရကိုချေဝင်းအောင်လုပ်ပေးတယ်ငါရဲ့ကဘရကိုနေဝင်းအောင်လုပ်ပေးတယ်ဂျန္နတ်ရဲ့ဒကာကိုအလ္လာဟ်ဖွင့်ပေးတယ်ငါရဲ့အောက်မှာအလ္လာဟ်ကပိုးထည်တွေကိုခင်းပေးတယ်ကောင်းပြီအမေတာဘာခစ်မတ်လုပ်အောင်လဲဖဒါလေးစက္ကတ်မှာကြီးတယ်တာဘာခစ်မတ်လုပ်အောင်လဲမိခင်ကမပြောလဲဆိုရင်ငါတန်းငါမင်းကိုတခုပဲမာခြင်းနဲ့ဗာလဲဆိုရင်မင်းတောင်းကြနေကြလို့ရှိရင်မင်းဂျွမာနေကြလို့ရှိရင်ကဘတ်စမလာပြီးတော့အမေရဲ့ကဘတ်မှာရပ်ပြီးတော့ဖျက်ပြီးတော့သဘောပို့ရမလားတန်းအဲ့ဒီအမလ်ကိုတော့တာမလွတ်ပါနဲ့တာမင်းလာလို့ရှိရင်ကဘတ်စတဲ့မှာရှိတဲ့လူတွေအားလုံးကဝမ်းသာကြတဲ့အမေနဲ့မျက်နှာရတယ်နောက်ကိုအားလုံးကဟေးနစ်သားလာပြီဆိုပြီးတော့ဩမပေးတယ်အဲ့ဒီဆိုတာအမေနဲ့သွားပြရတယ်ကဘတ်စမှာရှိတဲ့လူတွေအားလုံးနဲ့သွားပြရတယ်အဲ့ဒီဆိုတာသာသီအမေကိုမလွတ်ပါနဲ့သူတော်ပဲပေါ့လို့ခင်ဗျာကဘတ်စံကိုမသွားနိုင်ဘူးဆိုရင်ဒီကလည်းထိုင်ပြီးတော့ပြပါဆိုအစ္စလာမ်သွားပို့လို့ရပဲနေ့စစ်ဆိုတော့ဖျက်ပြီးတော့မိဘကိုအစ္စလာမ်သွားပို့အစ္စလာမ်သွားမှာအကောင်းဆုံးကတော့ဗာလဲဆိုမာလီဥစ္စာပစ္စည်းနဲ့ရင်းပြီးတော့နဘောကမိဘဆိုပလီဆောက်ပေးလိုက်တယ်မိဘဆိုတောင်းဆောက်ပေးလိုက်တယ်မိဘဆိုခန္ဓာဆောက်ပေးလိုက်တယ်မိဘဆိုခြေရင်းတူးပေးလိုက်တယ်မိဘဆိုခြေခံတူးပေးလိုက်တယ်အကောင်းဆုံးကတော့ဗာလဲဆိုရေတူးတာတတ်တယ်လေဆိုခြေရင်းတူးပေးဖဒါလီသကတ်မှာပဲလာတယ်ဆာဒ်ဘူလ်ဥဘာဒာရဒီအလ္လာဟူတာလာအန်ဟူသူရဲ့မိခင်အလ္လာဟ်မိခင်သွားတယ်တမန်တော်ကိုလာပြီးတော့ရှောက်ထားတယ်ရာရာစူလ္လာကျွန်တော်မိခင်အလ္လာဟ်မိခင်သွားတယ်သူ့အတွက်ကျွန်တော်မှာသဝါပို့အောင်လဲတမန်တော်အမေချစ်တဲ့ဆာဒ်မင်းရဲ့မိခင်အတွက်မင်းကသင်ရေရင်းတူးပေးပါရေရှားတဲ့ဒေတာဖြစ်တဲ့ရေအလူလို့ဆာဒ်ဘူလ်ဥဘာဒာရဒီအလ္လာဟူတာလာအန်ဟူရေရင်းတူးပြီးတော့သူရဲ့မိခင်အတွက်အစ္စလာမ်သဝါပို့ခဲ့တယ်ရည်သူတဲ့သဘောကလည်းတော်တော်များတဲ့အဲ့ဒါကြောင့်မပြောတာဘယ်ရည်ကိုမဖြုံးသိနဲ့ရည်ကိုမဖြုံးအောင်ဘာလို့ဒီလဲဆိုရင်တမန်တော်များဆလ္လာလာဟူအလัยဟိဝဆလမ်အမေရှိတယ်ဟိုးကန်းစမပင်လယ်မှာပင်လယ်ကမ်းခြေမှာချောင်းနေမြောင်းနေရှိတဲ့နေရာမှာတဘောကရေပိုးတဲ့နေရာမှာခမရဝူဇူလို့ဒီဖြစ်ပါသေးရေကိုအလဟတမတုံးရနဲ့ရေကိုအလဟတမတုံးနဲ့အစိပ်ပိုင်းတစ်ခုကိုသုံးကဆေးရမယ့်နေရာမှာသုံးကပဲဆေးပါရေပိုးတဲ့ဆိုပြီးတော့အစိပ်ပိုင်းတစ်ခုကို၄ချိန်မဆေးနဲ့အစ္စရာကိုမကြိုက်ဘူးချုံးသီးတာကိုမကြိုက်ဘူးအေးရေကိုလည်းချွေတာမီးကိုလည်းချွေတာဟမ်ပလီမာမိအလကားရတော့ဘောလုံးပင်လာလိုက်တယ်ကျွန်တော်အိမ်မှာကြတော့ကျွန်တော်အိမ်မှာကြတော့အခုမိသားတွေတက်မဲ့လို့ကြားတယ်ကြည့်ဘယ်လောက်ကုန်းလဲဆိုတာဒါပေမဲ့အိမ်မှာပဲဖြစ်ဖြစ်မိကိုလည်းချွေတာရေကိုလည်းချွေတာအဆတ်ဆတ်ရအောင်လို့ချွေတာရှရီအတ်ကအစ္စရာကိုခွင့်မပြုဘူးကုရ်အာန်မှာအလ္လာဟ်အမိန့်ရှိတယ်ဖြုံးပြီးတဲ့ရှိုင်တန်ရဲ့ညီကောင်တမန်တော်အမိန့်ရှိတယ်ဘုရုရဲ့ပြင်းနာမှာကင်နာအတ်ချိမဲ့စိတ်ချမ်းသာမှုလိုခြင်းလားဓမ္မတော်အမိတ်ရှိတဲ့စိတ်ချမ်းသာမှုလိုခြင်းလားစိတ်ချမ်းသာမှုလိုခြင်းတဲ့ကိနာအတ်ကိုပွေးကိနာအတ်ဆိုတာကသင်းသိမ့်တာပါဠိနဲ့ပဲကြရရတာလေးနဲ့သင်းသိမ့်ပြီးတော့နေလိုက်တဲ့ဆဘရလုပ်ပြီးတော့နေလိုက်တဲ့ရတာလေးနဲ့အစဉ်ပြေအောင်ကြည့်ပြီးတော့စားလိုက်တဲ့ကိနာအတ်အဲ့ဒီကိနာအတ်ကိုပွေးစိတ်ချမ်းသာမယ်သူများတိုက်ပေါ်မှာနေသလိုကိုလည်းတိုက်ပေါ်မှာနေခြင်းမယ်သူများကားစီးသလိုကိုလည်းကားစီးခြင်းမယ်နင်းသူများချမ်းသာတယ်လို့ကိုယ်လည်းချမ်းသာခြင်းပဲဆိုရင်သူတော်ဒီအောင်လို့ခင်ဗျာနောက်ဆုံးမလုပ်ရမလဲရိုဒီကအလ္လာဟ်တတ်မှတ်ပြီလားဘယ်လိုဘလောက်ရမလဲဆိုတော့အလ္လာဟ်တတ်မှတ်ပြီလားသူများတို့ကျွန်တော်လည်းချမ်းသာခြင်းနဲ့ဆိုရင်အခုကျွန်တော်သူများတို့လည်းပြီးတော့ရှာမယ်ရှာတယ်ရှာလို့မရဘူးမရတော့ဘာလုပ်မလဲဟာရမ်မီးနဲ့ကျွန်တော်ရှာတော့မယ်
ဟာလာလီနဲ့ချာလို့မရတော့အခုကျွန်တော်ဟာရမ်လီနဲ့ချာမယ်၊ကလိန်ကချင်းလီနဲ့ချာမယ်၊ဖိုးပန်နီလီနဲ့ချာမယ်အတုံးယူတော့မယ်အတူပြီးတော့မယ်ခြေထိုးတော့မယ်ဖဲရိုက်တော့မယ်လောင်းကစားတော့မယ်ဟာရမ်လီနဲ့ကျွန်တော်ရှာတော့မယ်၊ဂိုက်ခိုးမယ်အလေးခိုးမယ်ချွေတာဘယ်နေရာမှာမဆိုချွေတာကိုယ့်ရဲ့သားသမီးတွေကိုလည်းသိမေးကိုယ့်ရဲ့မိသားစုကိုလည်းသိမေးကိုယ့်ရဲ့ဇနီးကိုလည်းသိမေးကိနာအန်တို့ချွေတာဒီနေ့ကျွန်တော်တို့ပြောတာအဲ့ဒီမီးမလာဘူးမီးမလာဘူးမီးလာတော့ကိုကျွန်တော်ဘယ်လောက်ချွေတာလဲခေါလာမဟုတ်ဘူးလားပဲခေါလာမဟုတ်ဘူးလားမီးမလာဘူးမီးမလာဘူးကျွန်တော်អော်နေတယ်မီးလာတဲ့ချိန်ကိုကျွန်တော်ဘယ်လောက်မီးကိုချွေတာလဲမီးရဲ့ပုံမှာကျွန်တော်မချွေတာဘူးအလားလည်းမီးကိုကျွန်တော်သိမ်းလိုက်တယ်တော့ဟာအခုနွေရီလာပြီသွေးမယ်ရေရေပေါ်တဲ့ချိန်ရေကိုဘောတော့ကျွန်တော်တို့တုံးလိုက်တဲ့ရေကိုမချွေတာဘူးပုဂ္ဂိုလ်တော်ကပြောမှုတယ်ရေရေကိုဘလောက်အလဟတ်တတ်လို့မလဲအဲ့ဒါတော့မီးလောင်တယ်လေရေကိုဘလောက်အလဟတ်တတ်လို့မလဲအဲ့ဒါတော့မီးလောင်တာလွယ်မယ်ခိုင်ကျွန်တော်ပြောနေတာကဘာလဲဆိုရင်စာအုပ်နဲ့ဥပါဒါကိုတမန်တော်များဗာအမိတ်ရှိတယ်နင်းရဲ့မိခင်အတွက်ရေတူပြီအဗ္ဒူလာဘင်မူဘာရက်ရဟမတူလာဟ်အလိသူထာမှာပုဂ္ဂိုလ်ကြောက်ရောက်လာတယ်လာပြီးတော့ဗာပြောလဲဆိုရင်ကျွန်တော်မျက်နှာမှာအနာသလုံးဖြစ်နေတယ်ကျွန်တော်ဘယ်နဲ့နစ်စီပြီးတယ်ကျွန်တော်ဆေးဝါးကုသနေတာဘလို့မှကုသလို့မရဘူးကျွန်တော်တို့ဒုအားလုပ်ပေးပါကျွန်တော်မလုပ်ရမလဲဖရဲစတ်ခတ်ထာမှာကြီးတယ်သူရဲ့ဒူးမှာဒူးမှာအနာဖြစ်နေတာအဗ္ဒူလာဘင်မူဘာရက်ရဟမတူလာဟ်အလိကဗာမရှိလဲဆိုရင်ရေရှားတဲ့နေရာမှာရေတူးပေးလိုက်အဲ့ဒီမှာရေထွက်လာပြီဆိုရင်အလ္လာဟ်ရဲ့ဇာတ်ပေါ်မှာကျွန်တော်မျိုးကိုလေအဲ့ဒီရေထွက်လာကိုအကြောင်းခံပြီးတော့ဆင်းရဲသားတွေခဏတူးပေးတဲ့ဒီရေကိုသုံးတာကိုအကြောင်းခံပြီးတော့ခဏရဲ့အနာကိုအလ္လာဟ်ပြောင်းအောင်လုပ်ပေးလိုက်မယ်တကယ်ပဲအဗ္ဒူလာဘင်မူဘာရက်ရဲ့ဇာတ်ကိုနားထောင်ပြီးတော့ရေတွင်းတူးပေးလိုက်တဲ့ရေထွက်လာတဲ့အဲ့ဒါကိုအကြောင်းခံပြီးတော့သူ့ရဲ့အနာကောင်းသွားတယ်အဲ့တော့ကျွန်တော်ပြောနေတာကမိဘဆိုဣသာလီဆောပုရေသူပြီးတော့မစိုးပရိဆောက်ပြီးပြီးတော့မစိုးတလုံးလုံးမဟုတ်ဘူးပရိတဏီယာမှာဆောက်နေတဲ့ကျွန်တော်အုတ်ခဲလေးတလုံးပဲကျွန်တော်ကတွူးနိုင်တဲ့အုတ်ခဲလေးတလုံးတွူးပြီးတော့ဒီနေ့မြေတအိတ်လောက်ကျွန်တော်ပေးနိုင်တယ်ဒီနေ့မြေလေးတအိတ်လောက်ကျွန်တော်ပေးပြီးတော့မလောက်ကျွန်တော်နိုင်တဲ့နိုင်တော့ကျွန်တော်ပါဝင်ပြီးတော့အဲ့ဒီမှာမိဘလေးဣသာလီဆောပြည့်နိယတ်ကိုလုံးလိုက်အဲ့ဒီပလီရှိနေတယ်များကျွန်တော်မိဘဆောပြည့်နေမယ်အဲ့ဒီခန်ကာရှိနေတယ်များအဲ့ဒီမဒရဆာရှိနေတယ်များအဲ့ဒီလမ်းရှိနေတယ်များအဲ့ဒီကျောင်းရှိနေတယ်များအဲ့ဒီရေတွင်းရှိနေတယ်များကျွန်တော်ရဲ့မိဘသွားပြနေလိမ့်မယ်ငွေနိုင်တဲ့လူငွေအားနဲ့ငွေမနိုင်ဘူးလားငွေမနိုင်ဘူးဆိုရင်လည်းဘဒနီဂျစ်မာနီခန္ဓာကိုယ်နဲ့ဖျက်ယူပြီးတော့သွားဖို့ဖျက်ယူပြီးတော့လည်းသွားဖို့လို့ရတယ်ဆာဘီတမအဗ္ဒူလာဘ်အစ်မာရဒီအလ္လာဟ်တာလာနုကဘာအမိတ်ရှိလဲဆိုရင်ငါပွင့်လို့ပြီးတဲ့နောက်မှာငါရဲ့ကဗရီရဲ့ခေါင်းရင်းမှာစူရာဘကရာရဲ့အစအာယတ်နဲ့အဆုံးအာယတ်ကိုဖတ်ပြပါဖျက်ယူပြီးတော့ကျွန်တော်တို့ရဲ့ဆရာသမားတွေထဲမှာဆရာကြီးတပါဟဇရတ်ကာရီတိုင်ယပ်ဆာရဟမတူလာဟ်အလိဒါရုလ်အူလုမ်ဒီယိုဘန်ကျောင်းရဲ့ကျောင်းအုပ်50တိတိဒီယိုဘန်ကျောင်းရဲ့ကျောင်းအုပ်ကျောင်းအုပ်ဆရာကြီးရဲ့တာဝန်ကိုထမ်းဆောင်ခဲ့တာမစ်ပေါင်း50လဲတဲ့အားလားဆရာကြီးကမိမိနဲ့ပတ်သက်ပြီးတော့ဗာသိပြလဲဆိုရင်ကျွန်တော်အမတ်တယောက်နေကဖြစ်တယ်တဲ့ကျွန်တော်အမတ်တယောက်နေကဖြစ်တယ်ကျွန်တော်ဖေကကျွန်တော်အမတ်ရဲ့နေကကိုစိတ်နာသာသာနဲ့ပဲလုပ်ပေးလိုက်တယ်စာတကင်းနဲ့ပဲရေရိုးတတပဲဘာမှပုံကြီးချဲ့တာမရှိဘူးဘာမှအကြီးချဲ့အကျွေးမွေးတွေလောက်တာမရှိဘူးမုတ်တဆရပဲတူတူတုံတုံနဲ့ပဲနေကလုတ်ပေးလိုက်တယ်ရှိတဲ့လူတော့ကိုကျွေးလိုက်တယ်မွေးလိုက်တယ်ဘတ်နေကပဲပြီးွားတယ်ဆရာကြီးကအမိတ်ရှိတယ်သို့တော်တဲ့ကျွန်တော်ဘယ်နဲ့ဟာဖစ်ပြီးသွားတယ်အဲ့ဒီနေ့ကျွန်တော်ဖေကဂျန်ဖာအကြီးချဲ့လုပ်တယ်ကျွန်တော်ဟာဖစ်ပြီးသွားတဲ့အခါမှာကျွန်တော်အဖေကအကြီးကျယ်ဂျလစာလုပ်တယ်အားလုံးကိုခေါ်တယ်ခေါ်ပြီးတော့ကျွေးတယ်မွေးတယ်ဂျလစာအကြီးကျယ်လုပ်တယ်ဆွေမျိုးတွေအားလုံးကိုခေါ်တယ်အားလင်းတွေကိုခေါ်တယ်အားလုံးဂျလစာတွေဘာတွေလုပ်ပြီးတော့အကြီးကျယ်အခမ်းအနားတွေဘာတွေကျင်းပပြီးတဲ့နောက်မှာတဲ့ဒီနေ့ကျွန်တော်အဖေကကျွန်တော်ကိုခေါ်တယ်ခေါ်ပြီးတော့ဗာပြောလဲဆိုရင်ဘေတာမင်းဟာဖစ်ပြီးသွားတဲ့ပုံမှာငါအမင်းကိုဘယ်တော့ဂုံပေးတယ်
ငါမင်းကိုဘယ်လောက်ခေါ်ပြီးတယ်ငါဘယ်လောက်ရှင်မျိုးတွေကိုခေါ်ပြီးတော့အာလင်ဥလမာတွေကိုခေါ်ပြီးတော့ဒီမိတ်ဆွေတွေကိုခေါ်ပြီးတော့ဘလို့ကျွေးမွေးပြီးတော့ဘလို့ဂျယ်ဆာလုပ်ပြီးတော့ငါမင်းကိုအစ်သက်ပေးခဲ့တယ်ခေါ်ပေးခဲ့တယ်သတ္တငါမင်းကိုတခုမှမဲအဲ့ဒီကုရ်အာန်ကနားသွက်ဖြစ်ရမယ်ဘာပြောလဲသားကိုခေါ်ပြီးတော့ဘာပြောလဲငါသားအဲ့ဒီကုရ်အာန်ကနားသွက်ဖြစ်ရမယ်ဆိုလိုချင်တာကဘာလဲဆိုရင်ငါအဖေကြီးအလ္လာဟ်နဲ့ခံပြီးတဲ့နောက်မှာမိဒီကုရ်အာန်ဖတ်ပြီးတော့နေ့စဉ်ငါကိုသဝါပို့ရမယ်ဟာဒတ်ကာလီဆာဗရာဟမတူလာဟ်လေးမိရှိတယ်ကျွန်တော်ဖတ်ကြည့်ပြလို့မိတဲ့နေ့ကနေပြီးတော့ဒီနေ့အထိဟာဒတ်ကာလီဆာဗရာဟမတူလာဟ်လေးအသက်80ကျော်မှအလ္လာဟ်မိခံခဲ့တယ်ကျွန်တော်ဖေးပြလို့တဲ့နေ့ကနေပြီးတော့တဲ့ဒီနေ့ဒီကျွန်တော်ဟာအဝါဘင်မှာမဂရီဘီအဝါဘင်ဖတ်တယ်မဟုတ်လားအဲ့ဒီအဝါဘင်မှာနေ့စဉ်ကုရ်အန်နှစ်ပါးရာဖတ်ပြီးတော့အဖေမိကိုအစ္စလာမ်ဆွာပို့တယ်ဟာဘိုင်ကုရ်အန်ဒီပေါင်းလို့ခင်ဗျာခိုင်းဆရာကြီးကတော့ဟာဖစ်မလို့ဒီလောက်ဖတ်ပြီးတော့ပို့နိုင်တော့ပေါ့ဗျာကျွန်တော်တို့ကတော့ဟာဖစ်မဟုတ်ရင်လေနေ့စဉ်ကုလဝလာဖတ်ပြီးတော့ကောမိဘဆိုအစ္စလာမ်ဆွာမပို့နိုင်ဘူးလားဟာဘိုင်ဟာဒီစ်တော်ရမှာလာရှိတယ်ကုလဟူဝလာသုံးရင်ဖတ်လို့ရှိရင်ကုရ်အန်တခတ်တန်ဖတ်တဲ့သဝါပြရမယ်ကုလဟူဝလာသုံးရင်ဖတ်ရင်ကုရ်အန်တခတ်တန်ဖတ်တဲ့သဝါပြရမယ်ကျွန်တော်ဆိုင်ပေါ်မှာခိုင်ပြီးတော့အဲဒါလို့ကုလဟူဝလာလေးဘယ်နှချိန်ကျွန်တော်ဖတ်နိုင်မလဲပြောသားကျွန်တော်အလုတ်ယုံထဲမှာအလုတ်လုံးနေနေနှုတ်ကနေပြီးတော့ဘလောက်ကုလဟူဝလာလေးကျွန်တော်ဖတ်နိုင်မလဲကျွန်တော်လမ်းသွားရင်လည်းလမ်းကနေလာနေရင်လည်းအိမ်မှာထိုင်နေနဲ့သွားရင်နဲ့လာရင်နဲ့ကျွန်တော်ဘလောက်ကုလဝလာလေးကျွန်တော်ဖတ်နိုင်မလဲအဲဒီတော့ကျွန်တော်ဖတ်ပြီးတော့မိဘဆိုအစ္စလာမ်ဆိုတော့ပို့မိဘနဲ့သူကွယ်လွန်သွားတဲ့အရဝါတွေအားလုံးအတွက်ပို့ပရမအုံးသောတမန်တော်မြတ်နဲ့ပြည်ရဲ့လို့တမန်တော်မြတ်နဲ့ကျွန်တော်မိဘနဲ့တကွအရဝါအားလုံးအတွက်ကျွန်တော်ဆဝါပို့ပါတယ်ကဗတ်စာမှာရှိတဲ့လူတွေအားလုံးရဲ့ဒုဝါကျွန်တော်ရနိုင်မယ်ဖတ်မယ်မဟုတ်လားဗျဟုတ်ဟာကျွန်တော်ဘလောက်ဖတ်နိုင်လဲဖတ်နိုင်တော့အချုပ်ပုဂ္ဂိုလ်တွေရှိတယ်မာရှာလာနေ့စဉ်ဖဂျရ်ပြီးတဲ့ခါမှာဆူရာယာစင်ဖတ်တယ်ဖတ်ပြီးတော့အစ္စလာမ်ဆောပို့တယ်ဆူရာယာစင်ဖတ်ပြီးတော့လည်းပို့နိုင်တယ်ကုရ်အန်တီလာဝတ်လုပ်ပြီးတော့လည်းပို့နိုင်တယ်နေ့စဉ်နဖလ်နမာဇ်ဖတ်ပြီးတော့လည်းပို့နိုင်တယ်အေးအသေးမွေးကျွန်တော်ဘလောက်တတ်နိုင်လဲဟဒရတ်အလ္လာဟ်ဟဒရတ်မူတ္တရှဗီဆာဗရာဟမတူလာဟ်အလေးမိမိရဲ့ဖခင်ဟဒရတ်မောနာယာဆင်းဆာအလ္လာဟ်မိခံသွားတဲ့ခါမှာတဲ့ကျွန်တော်ဖခင်အတွက်ကျွန်တော်ကအချိန်ချင်းသမင်းသွေးပြီးတော့အစ္စလာမ်စဝါပ်လုပ်ခဲ့တယ်ဟာယတ္တမတာကိုတော့ယတ္တမပြီးတော့လုတ်တာကိုကတော့အာလင်နေတားရတဲ့၃ရက်မှကျွေးရမယ်လို့ရက်၄၀မှကျွေးရမယ်လို့တစ်နှစ်ပြည့်တိုင်းကျွေးရမယ်လို့အဲ့လိုယတ္တမနဲ့မြတ်မတ္တမပဲနဲ့အခါအားလျော်သွားကျွန်တော်ဘလို့အဆင်ပြေတယ်အဆင်ပြေပြေသလိုအဆင်ပြေပြေသလိုမိဘဆိုနိယတ်တော့ပြီးတော့ကျွန်တော်ခမင်းကျွေးဒုတိယဖတ်ရုပ်ပြီးတော့ဆလာပို့ဟာဒမ်မူတ္တရှဗီဆာဗရာဟမတူလာဟ်အလေအလုံးကြည့်ကြတဲ့ပုဂ္ဂိုလ်တက်စီရ်မာရီဖူလ်ကုရ်အန်ကျမ်းကိုရေးသားပြုစုခဲ့တဲ့ပုဂ္ဂိုလ်ဟာဒသမီရာဟမတူလာဟ်လေတခင်ကြီးရဲ့အလုံးကြော်ကြားလာတဲ့ခလီဖာလက်ရှိလက်ရှိပါကစ္စတန်မှာရှိနေတဲ့ဟာဒမ်မူတ္တိတကီးဆာဗ်ဒမူတ္တိရာဖီဆာဗ်တို့ရဲ့ဖခင်ကြီးဟာဒမ်မူတ္တိရှဗီဆာဗ်ရာဟမတူလာဟ်အလေးကွယ်လွန်ငါးနှစ်ချိန်မှာဗာပြောလဲဆိုရင်ကွယ်လွန်ငါးနှစ်ချိန်မှာဗာပြောလဲဆိုရင်ငါဟာတဲ့အားလုံးရဲ့တောင်းဝန်တွေကိုငါကြည်ခဲ့တယ်ငါဇနီးနဲ့ပတ်သက်တဲ့တောင်းဝန်တွေကိုတရားတွေငါသာသမီတွေနဲ့ပတ်သက်တဲ့တောင်းဝန်တွေကိုတရားတွေအဲ့ဒီတိုင်းပဲငါရဲ့ညီကိုမောင်မတွေနဲ့ပတ်သက်တဲ့တာဝန်တွေဝတရားတွေအဲ့ဒီတိုင်းပဲအိမ်ကြီးသားကြီးတွေနဲ့ပတ်သက်တဲ့တာဝန်တွေဝတရားတွေအားလုံးရဲ့ဟကုတ်တွေကိုငါကြည်ခဲ့တဲ့ဘလို့လဲပတ်သက်ပြီးတော့မှအလ္လာဟ်ရှိမှငါအမေခံရမယ်ဆိုတာကိုငါမကြောက်ဘူးမစိုးရိမ်ဘူးဒါအားလုံးရဲ့ဟကုတ်တွေကိုငါပေးခဲ့တဲ့သို့တော်တဲ့ငါရဲ့မိခင်နဲ့ပတ်သက်ပြီးတော့ငါစိုးရိမ်ပြီးတယ်အလ္လာဟ်ငါကိုမိခင်နဲ့ပတ်သက်ပြီးတော့မိမငါစိုးရိမ်နေဘလို့စိုးရိမ်လဲဆိုရင်ဆရာခင်ကြီးကအမေရှိတဲ့သူ့ရဲ့မိခင်ကတော်တော်ချာချာအိယာထဲမှာလဲနေတယ်ဒီထဲမှာကောင်းဖြစ်ပြီးတော့တော်တော်ချာချာအိယာထဲမှာလဲနေတဲ့ဆရာကြီးကဗာမိတ်ရှိလဲဆိုရင်တစ်ဖက်မှာငါပလီတောင်ဝင်ရှိနေတယ်တစ်ဖက်မှာငါကျောင်းတောင်ဝင်ရှိနေတယ်တစ်ဖက်မှာဖတ်သွားတွေကိုရေးရတဲ့တောင်ဝင်တွေကလည်းရှိနေတယ်သို့တော့အမေအတွက်လည်းခစ်မတ်လုပ်ဖို့အတွက်လူခစ်မတ်လုပ်ဖို့အတွက်ခါဒင်ကိုလည်းထားရတယ်စေကူတာဖို့အတွက်စေဝါကိုလည်းအစုံနဲ့အပြည့်စုံထားရတယ်နေ့စဉ်လည်းသွားပြီးတော့ရှိနေတယ်သို့တော်လည်းပဲတဲ့
တဖက်မှာငါရဲ့ကြောင်းကိစ္စတွေပဠိကိစ္စတွေဖတ်သွားကိစ္စတွေဒီကိစ္စတွေရှိနေတဲ့ပုံမှာအမေနာမှာ24နိုင်ခံပြီးတော့အမေကိုခစ်မတ်လုခမလုံလိုက်ရတဲ့ပုံမှာခရမနစ်တဲ့အလ္လာဟ်ငါ့ကိုမေးမှာကငါစိုးရိမ်နေဒီလိုတော့ခစ်မတ်လုဖို့ခါဒင်ထားရသေးတယ်ဒီလိုတော့နေ့စဉ်တစ်ချိန်သွားပြီးတော့ရှိတယ်ဒီလိုတော့ဆေးဝါးကုသပေးနေတယ်ဒါပေမဲ့လည်း24နာရီအမိချင်းရင်းမှာထိုင်ပြီးတော့အမိကိုခစ်မတ်မလုံးလိုက်ရတဲ့ပုံမှာကယာမတ်နေ့ကျအလ္လာဟ်ငါ့ကိုမေးမှကငါစိုးရိမ်နေတယ်သူတော်ပေါ်လို့ခင်ဗျာမိဘကျေးဇူးအလုံးနဲ့ကြီးကျယ်ပါတယ်ဒီလောက်နဲ့ပဲနေကုန်းချုပ်ပြသည်အဲ့တော့ကျွန်တော်အမိရလည်းသုံးထားတဲ့အတွက်ကြောင့်မို့ကျွန်တော်ဂျင်းထဲမှာလည်းခံစားနေရတဲ့အတွက်ကြောင့်မို့ရောက်တဲ့နေရာမှာကျွန်တော်ဒီဘယံကြီးပဲလုပ်နေတယ်အဲ့တော့ကိုယ်နဲ့ကိုမိဘကိုမမေ့ပါနဲ့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ရဲ့မိဘကိုမေ့လိုက်မယ်ဆိုရင်မနေ့ကကျွန်တော်တို့တည်ဝမ်းမယ်ကျွန်တော်တို့သာသမီနဲ့ကျွန်တော်တို့ကိုမေ့လိုက်မယ်ဟာကျွန်တော်မိဘကိုဒီနေ့ကျွန်တော်သတိရနိုင်မယ်ဘလောက်နိုင်နေနိုင်ကြတော့ကျွန်တော်ဖတ်ပြုတ်ပြီးတော့ပို့နိုင်မယ်ဆိုရင်ဒီနေ့ကျွန်တော်တို့တည်ဝါတဲ့အခါမှာလည်းကျွန်တော်တို့သာသမီကလည်းကျွန်တော်တို့ဖတ်ပြုတ်ပြီးတော့ပို့နိုင်မယ်အကြိမ်ကျွန်တော်တို့ကိုမိဘကိုကိုမေ့ထားလိုက်မယ်ဆိုရင်မဖြစ်မလဲကျွန်တော်တို့သာသမီနဲ့ကျွန်တော်တို့ကိုမေ့ထားလိုက်မယ်ချက်ပေပရာညာမှာကားဒီမှာမုဖတ်ကားရမယ်အဲ့ဒီမုဖတ်ကားပြီးတော့ကပ္ပစံသွားမယ်သွားပြီးတော့သူများလို့ဟိုရောက်ပြီးအောင်ကြောင်ပြီးတော့ပြန်လာလိုက်မယ်ဘာမှဖတ်ယူပြီးတော့ပို့မှာမဟုတ်ဘူးနောက်တစ်ခုကကိုယ့်ရဲ့သာသမီတွေကိုလူလိမ္မာဖြစ်အောင်လုပ်ပေးခဲ့ကိုယ့်ရဲ့သာသမီတွေကိုသာသနာပညာကိုသင်ပေးခဲ့ဟာဒီသ်ဆော့တရားမှာသမန်တော်အမိန့်ရှိတဲ့လူတယောက်အလ္လာဟ်မြေခံသွားပြီဆိုရင်သူ့ရဲ့အာမာဒီအားလုံးကပြတ်တောက်သွားပြီအခုသူကဘရဲမှာနမတ်ဆွတ်ခြင်းကိုဖတ်လို့မရတော့ဘူးအခုသူကဘရဲမှာဇီကရ်လုပ်ခြင်းကိုလုပ်လို့မရတော့ဘူးအခုသူကဘရဲမှာတီလာဝတ်လုပ်ခြင်းကိုလုပ်လို့မရတော့ဘူးတို့တော့သမန်တော်များကအမယ်သုံးခုကိုအမိန့်ရှိခဲ့တဲ့အချင်းသူကမသေးခင်ဒုနီးယားမှာအဲ့ဒီအမယ်သုံးခုကိုလုပ်ခဲ့တယ်ဆိုရင်တဲ့သူသိပြီးတဲ့နောက်မှာလည်းကဘရဲမှာသူသွားပြရနိုင်မယ်အဲ့ဒီအမသုံးခုတွေကနေပြီးတော့တစ်ခုကပါလေအောဝလဒုံဆာလေကောင်းတဲ့သာသမီမကွယ်လုံးမြေမှာကျွန်တော်ကကောင်းတဲ့သာသမီကိုထားခဲ့တယ်ဆိုရင်ကျွန်တော်သာသမီကိုကျွန်တော်လူလိမ္မာဖြစ်အောင်လုပ်ပေးခဲ့တယ်ဆိုရင်ကျွန်တော်သာသမီကိုကျွန်တော်သာသနာပညာတွေကိုပေးခဲ့တယ်ဆိုရင်ကျွန်တော်ခွယ်လုံးပြီးတဲ့နောက်မှာကျွန်တော်သာသမီကဖျက်ပြီးတော့ပုံနေမယ်အဲ့ဒီစဘာဖြစ်အာလို့ခဘရမကျွန်တော်ရနိုင်မယ်မှတ်ထားကျွန်တော်ရဲ့သာသမီကကျွန်တော်ပဲဆက်ကဲကြရည်ယာအဲ့ဒါကြောင့်မဆရာကြီးတွေကဘာပြောလဲဆိုကိုသားသမီးကိုလည်းကိုကောင်းကောင်းမွန်မွန်ဆက်ဆံကိုသားသမီးကိုလည်းကိုမဟာဘတ်နဲ့ဆက်ဆံကိုသားသမီးကိုလည်းကိုအစ်ကရာမ်နဲ့ဆက်ဆံဟာဒီသ်မှာသမန်တော်မြတ်ကအစ်ကရာမ်ရဲ့ဆက်ကလုံးကိုယူလာတယ်ကိုသားသမီးကိုကိုအစ်ကရာမ်နဲ့ဆက်ဆံအဲ့ဒီတော့မှကျွန်တော်သိပြီးတဲ့နောက်မှာကျွန်တော်သားသမီးကမိဘကိုသတိရနေတယ်တကယ်လို့ကျွန်တော်သားသမီးကိုမှဇလုံးလုံးမယ်သားသမီးပေါ်မှာချင်းချင်းချင်းနဲ့ကျွန်တော်ကိုင်ကြွမယ်ဆိုရင်ဒီသားသမီးကဘာပြောမလဲဒီအဖိုးကြီးအမျက်သေးပါသေးဒီအမေအမျက်သေးပါသေးဒီနေ့သားသမီးတွေဒီလိုပဲသွားလုပ်နေတာပဲအဲ့ကြောင့်မဆရာကြီးတွေကဘာပြောလဲသိလားမိဘကလည်းတဲ့ကိုသားသမီးကိုချစ်တယ်သားသမီးကလည်းမိဘကိုချစ်တယ်ဒါပေမဲ့အချစ်ချင်းကမတူကြဘူးအချစ်ချင်းကဘလောက်ကွာလဲသိလားတဲ့သားသမီးနေထိုင်မှာကောင်းဖြစ်တယ်အချစ်ချင်းကဘလောက်ကွာလဲဆိုရင်မိဘအချစ်နဲ့သားသမီးအချစ်မိဘကသားသမီးကိုချစ်တဲ့အချစ်နဲ့သားသမီးကမိဘကိုချစ်တဲ့အချစ်ဘလောက်ကွာလဲဆိုရင်တဲ့ဥမာပြီးသားသမီးနေထိုင်မကောင်းဖြစ်တဲ့အဲ့တော့သားသမီးအိမ်ရဲမှာလဲနေတယ်နေမကောင်းဖြစ်တယ်အခုမိဘကသွားလို့တယ်ဘလို့သွားလို့လဲဘလို့သွားလို့ဆိုတော့အိုးအလ္လာကျမသားလေးကျမသမီးလေးကိုတော့အလ္လာအသက်မလုံးနိုင်ပါနဲ့သူ့ကိုလုံးမဲ့စကျမကိုလုံးလိုက်ပါသူကိုခေါ်မဲ့ဆက်ကျွန်မကိုခေါ်လိုက်ပါကျွန်တော်ကိုခေါ်လိုက်ပါမိဘကကိုသားသမီးနဲ့ပတ်သက်ပြီးအဲ့လိုဒွါလုပ်တယ်တဲ့သားသမီးကြတော့မိဘနဲ့ပတ်သက်ပြီးတော့ဘလို့ဒွါလုပ်လဲဆိုရင်မိဘကနေထိုင်မကောင်းဖြစ်ပြီးတော့အိယာရမလဲနေတဲ့ချိန်ဒီသားသမီးကဒွါလုပ်တော့အိုးအလ္လာကလမာပေးပြီးတော့ဒီအဖိုးကြီးဖွာကြီးကိုအလ္လာမောက်ပေးလိုက်ပါတော့ဟောလားမဟုတ်ဘူးလားအလ္လာခါတမဘီလ်ခိုင်ပေးပြီးတော့အလ္လာခေါ်လိုက်ပါတော့အဲ့တော့ကျွန်တော်ပြောနေတဲ့ဇာတ်ကသားသမီးကိုအစ်ကရာမ်နဲ့ဆက်ဆံဟာဒရတ်ဟကီမ်အခ်တာဆဒါမတ်ဘရကာတုဆရာခင်ကြီးကဘလို့မရှိလဲဆိုရင်ကျွန်တော်ဆယ်နှစ်ရွယ်ပဲရှိနေတယ်တဲ့ကျွန်တော်အဖေကကျွန်တော်ကိုမော်လီဆာဘ်လို့ခေါ်တယ်ဘလို့ခေါ်လဲမော်လီဆာဘ်အစ်ဆက်ပေးပြီးတော့ခေါ်တာပေါ့ဟာဖစ်ဆာဘ်မော်လီဆာဘ်ဆရာကြီးကဘာမရှိလဲဆိုကျွန်တော်အဲ့ဒီချိန်အစိုးရစောင်းမှာပဲရှိနေတယ်မော်လီတော့မဖတ်သေးဘူးဒါပေမဲ့ကျွန်တော်နမောင်းငါးကြီးဖတ်တယ်နမောင်းငါးကြီးဖတ်တော့ကျွန်တော်အဖေကကျွန်တော်ကိုနမောင်းငါးကြီးဖတ်တာကိုကြည့်ပြီးတော့ဆယ်နှစ်ရွယ်တဲ့ကလည်းကျွန်တော်ကိုမော်လီဆာဘ်လို့ခေါ်တယ်ကျွန်တော်ကျောင်းကနေအိမ်ကိုပြန်လာပြီးဆိုအဖေကိုယ်တိုင်ကဒီချိုးပေးတယ်
တခါတည်းကျွန်တော်ပြောတယ်အပါတားကအပါကိုရေချိုးပေးရမှာတားကအပါကိုဆက်ပြပုတ်ပေးရမှာတားကအပါကိုကြီးသွင်းပေးရမှာအပါတားကလည်းတားချိုးပါမယ်အပါမချိုးမဟုတ်ဘူးတားကိုအပါရေချိုးပေးခြင်းနဲ့ဆရာကြီးကမပြောလဲဆိုတော့ကျွန်တော်အဖေကကျွန်တော်ပေါ်မှာအဲဒီလိုအစ္စလာမ်နဲ့ဆက်ဆံလာတော့တဲ့ဒီအဖေကြီးသုံးသွားတဲ့နောက်မှာကျွန်တော်ရဲ့နှလုံးသားလေးကလည်းအစ္စလာမ်ဆိုတာမထွက်ပဲနေပါမလားတဲ့ए एनी टाइम में सुनो दे पौनो के मैं चनो लो ले चनो लो तादमी को इकराम ने ससा तादमी को इकराम ने ससा ए चनो तेवा रे खमा दी तादमी का अमे त्रिया नी में दी तादमी का चनो को ईसा ले सोवा पो नी में अकै वे तादमी पर मा चनो जुलुम लो था में सोई तादमी पर मा चनो सख्ती लो था में सोई दी तादमी का चनो तेबो बे खाइ मिलो बदुआ लो नी में အဲ့တော့ကျွန်တော်ရဲ့သာသမီကကျွန်တော်ကစက်ကိုက်ဂျာရီယာဖြည့်ရမယ်အကယ်၍ကျွန်တော်ကသာသမီကိုလူကောပူကောဖြည့်အောင်လုပ်ပေးခဲ့တယ်ဆိုရင်ကျွန်တော်ပြည်ပြီးတဲ့နောက်မှာတမန်တော်မိတ်ရှိတဲ့ဒီသာသမီဖတ်တာကျွတ်တာသူကောင်းမှုတွေလုပ်တာဒါတွေအားလုံးရဲ့ဆဝါဘ်အော်တိုမက်တစ်ကျွန်တော်ကဘရဲမှာရနေတယ်အလ္လာဟ်ကျွန်တော်ကိုသတော်သမီးအားလုံးကိုဒီပေါ်မှာအမလုံးနိုင်သောချီးမြှောက်မှုပါသည်ဆုဘဟာနလ္လာဟ်ဝဘီဟမ်ဒီဟီဆုဘဟာနကလ္လာဟုမ်မာဝဘီဟမ်ဒီကأشهد أن لا إله إلا أنت نستغفرك ونتوب إليك نستغفرك ونتوب إليك نستغفرك ونتوب إليك رب اغفر وارحم وأنت خير الراحمين برحمتك يا رحمن الرحيم